မဆာလေးတော့အဲ့ဒီရှေ့မှာအဲ့ဒီ toilet ရှေ့ပေါ့အဲ့ဒီ toilet ကတကားကြီးอ่ะဟိုးရှေ့တော့လို့မျိုးဘလဘလဘလအေးကနေပြီးတော့ညပဲဆိုရင်ညတိပိုင်းဆိုရင်တိရောက်လာအဲ့လိုမျိုးဝင်သွားတာအဲ့လိုခေါင်းမပါဘူးလမ်းလျှောက်တာညအိနာကနေကိုကိုချင်းကနေကြည့်လိုက်ရင်အိနာထဲမှာဆလိမီကိုပွားခနဲ့ပွားခနဲ့အဲ့ဓာရီလေပုံမြင်ရတယ်တိလားအဲ့လိုမျိုးအေးဆလိကြိုက်လို့အေးအဲ့လိုမျိုးဆလိတောက်တာလေညပဲဆိုလေအဲ့လိုမျိုးလေတော်လေဝင်လာရင်လည်းအဲ့တကားကြီးကလှုပ်စီလှုပ်စီလှုပ်စီနေမြင်နေရတာเนาะအဲ့လိုမျိုးပေါ့ကန်နေတဲ့အချိန်ကျမှမြင်ရတာထက်တယ်ပြီးတော့အဲ့ဟာတခုအဲ့တစ်ချိန်ပဲမြဝါထင်ထင်ပေါ့เนาะကိုမြင်မှုတာပေါ့ကောင်းပါတယ်အဲဆန်းလေးပေါ့เนาะဟိုတရေကဆစ်ဆစ်ကြီးလန်းဖုတ်ဘူးပေါ့ညိုးနဲ့အာဂါရတွေနဲ့ရှားမှာဖြစ်ပေါ်သွားတဲ့ဝိညာဉ်တစ်ခုရဲ့အကြောင်းကိုပုံဖော်ထားတာပေါ့နော်ဟုတ်ကဲ့ဟုတ်ကောင်းပါတယ်ကျင့်ကြံမှုတဲ့ပုံစံတစ်မျိုးနဲ့တရေကားလေးပေါ့ဘယ်လို experience အတွေ့အကြုံလဲဆိုတော့ဟောနည်းနည်းပေါ့ဟိုဘယ်လိုပြောရမလဲအဲ့လိုကြောက်တာတွေလန့်နာတွေပေါ့နော်အဲ့လို item တွေကတော့အဲ့လိုမျိုးပေါ့ကြောက်တာတွေလန့်နာဒါပေမဲ့ကိုကဒီထဲမှာတော့နည်းနည်းသိပ်ပြီးတော့အဲ့လိုကြောက်တဲ့ line နဲ့ item မပါဘူးလေအေးစစ်စစ်ပဲဆိုတော့ဟုတ်အာမစားလေးနေနေတော့ထူးထူးဆန်းဆန်းလောက်ရတာဆိုလို့အဲ့လိုမျိုးပေါ့နော်ဟိုတရေကနေပြီးတော့လေမညှက်လိုက်တဲ့ခံလေးပင့်တင်လိုက်တဲ့ခံမှာဆက်သီးချိုးနဲ့လေအဲ့လိုမျိုးဆွဲရတာဆိုတော့အဲ့ဒီဆက်သီးချိုးကျင့်ရတာပေါ့နော်အဲ့နှစ်ခေါက်သုံးခေါက်လေးခေါက်အဲ့လိုမျိုးပေါ့ကိုကမြင့်မြင့်တက်သွားတာကိုကိုကပြုတ်ကြမှာလဲကြောက်တယ်လေအဲ့ဒါလေးကတော့အမှတ်တရပါပဲဟုတ်တော်ကိုဖွင့်ပြီးတဲ့သူတွေအားလုံးအမေမြေပြည်လေးရဲ့ဆောင်းကိုလည်းတော့ပြန်ကောင်းပြန်လာပါဘယ်အဲ့ခါမှာဟိုဓားနဲ့ထိုးတဲ့ခါအဲ့ဓားစကြီးနဲ့မစားလေးဆိုတကယ်လည်းကြောက်နေတာမစားမဖြစ်ဘူးလို့တော့ပြောကိုလည်းကြောက်ပါစလို့ပြောတာပေါ့ဒါတကယ်ဓားစကြီးနဲ့ညံ့တာပေါ့ကိုစမျိုးဆိုတော့တကယ်ကိုကြောက်နေတာဟုတ်လားအဲ့ဒီကံမှာတော့အဲ့ရောမတရားဘူး။မဆာလေးပြန်ထိုးတဲ့လက်နဲ့ကိုကပြန်ကြောက်တာ။ကိုလည်းပြန်ဖြေသွားတာ။ဟုတ်တယ်အတူနော်။အတူဟောအစစ်ကြီးနဲ့လောက်တာနော်။အဲ့ဟာ။ဟာဘယ်လိုပြောရမလဲ။အမတော့ item လုပ်ရင်အဲ့လိုစိတ်လွတ်လောက်တာလေ။စိတ်ကြီးကိုထိမထားအောင်။နောက်ဇက်ရုပ်တရုပ်ကိုဇက်ဝင်စိတ်ဝင်စားပြီဆိုရင်လည်းအဲ့ဒီဇက်ရုပ်ထက်ကိုကစိတ်ရောလူရောအကုန်နှစ်လိုက်တာပေါ့။နှစ်လိုက်တဲ့အခါမှာအဲ့လိုမျိုးပေါ့။ဟိုအမုန်းမှာဆိုရင်လည်းအဲ့လိုပဲအမမဟုတ်တော့ဘူး။ညရဲ့တီဖြစ်သွားတယ်ညရဲ့တီရဲ့စိတ်နဲ့ညရဲ့တီရဲ့ခန္ဓာကိုယ်နဲ့ပဲမှအဲ့လိုမျိုးပေါ့နော်ဘလိုတွေကိုဘလိုတွေလှုပ်သွားလိုက်မှန်းတောင်ကိုယ့်ကိုပြန်မသိဘူးပေါ့အဲ့လိုမျိုးပေါ့နော်ဆိုတော့ငါတို့ကစိတ်ကိုဖွင့်ပွင့်ပြီးလှုပ်တာဆိုတော့အဲ့လိုမျိုးပေါ့နော်ဟိုကိုတစ်ခါတစ်ခါကြာရင်ပြန်ပြီးတော့မသိတော့ဘူးအဲ့လိုရှိရပေါ့ရှိရပေါ့ဓာတ်ဆင်းနဲ့ထိုးမိရင်တကယ်လေကိုမင်းသူထိုးတဲ့ခန်းနေဆိုလည်းအရန်ကြောက်တာလေအဲ့လိုမျိုးလေဟိုဘာဖြစ်ပေါ့နော်သူကိုလဲကြောက်တယ်သူလဲကြောက်တယ်လေထိုးမိသွားရင်မလွယ်ဘူးမလားအဲ့လိုမျိုးအာရှိုင်းလေးရတယ်နော်3-4ခေါက်ပဲ3-4ခေါက်ပြန်လေးရတယ်ဟုတ်အင်းညမိုးချုပ်ကောညတိုင်းမိုးချုပ်တယ်ဒီကညတိုင်းမိုးချုပ်တယ်ဆက်ဟုတ်ပါ2နာရီခါ2နာရီလောက်အဲ့လောက်ဒီမှာဟုတ်တယ်ဟိုဇံဝင်ပြီးရိုက်နေကြတာအကောင်လုံးစိတ်ကွဲလောက်မှာပေါ့နော်အဲ့လိုမျိုးပေါ့အာလမ်းမှာတောင်းပန်ပြီးပြန်ရတယ်အဲကိုမင်းသူနဲ့စုံတာဒါနဲ့စုံတဲ့ကားလေဗီဒီယိုတော့တစ်ခါစုံခဲ့တယ်ဗီဒီယိုကတစ်ခါစုံခဲ့တယ်နော်ကြာပြီဟုတ်တယ်အကိုသားညီကမှလားမသိဘူးကိုတန်းကြီးရဲ့စီးရီးမှလည်းဆက်ရကိုပြင်ဆုံးလုပ်ကားတယ်။အော်ဟုတ်တယ်အရင်တော့ဟုတ်တယ်ဗီဒီယိုမှာတကားဆုံခဲ့တယ်ဒါရိုက်တာခင်ဆုံးမျိုးရဲ့ကားမှာအရင်တော့အသိမဆုံးပြဘူးနော်အခုနောက်ပိုင်းမှာဆုံတာဟုတ်တယ်ကားကြီးမှာဆုံတယ်ဟုတ်တယ်ဟိုကိုမင်းသူနဲ့ကဟိုဘယ်လိုပြောရမလဲလာငားတဲ့သူတွေကကိုမင်းသူနဲ့အဲ့ဒီတိတ်မတွဲပေးပြစ်တာလေအဲ့တော့သူငငယ်တော့မဆုံးပြဘူးအခုကြီးမှပေါ့နော်ကြီးတဲ့အရွယ်မှာဆုံးโอเคဟိုအမဆိုရင်အခုကြည့်တဲ့အချိန်မှာအရင်စိတ်လှုပ်ရှားတယ်ပေါ့နော်။ဘာလို့စိတ်လှုပ်ရှားလဲဆိုတော့ဒီကားကိုအမတို့ပေါ့နော်ဒီအကုန်လုံးစုကြည့်မယ်ဆိုတော့အမကခီးသွွားနေရတဲ့အတွက်အမဒီကားလေးကိုမကြည့်ဖြစ်ခဲ့ဘူး။ဒါမှဒါပထမဆုံးချိန်ကြည့်ရပေါ့။ပထမဆုံးချိန်ကြည့်ရခါကျကိုရီးယားပြည်သက်နေတဲ့အတူတူပဲရင်းခုန်နေရပေါ့နော်။ဘာလို့လဲဆိုတော့ဘဲကားကိုပဲရိုက်ရိုက်တည်ရမလား။ကိုအခန်းနဲ့နဲ့များများကိုကလေအဲ့လိုမျိုးရင်းခုန်တာပေါ့အားလုံးကိုစားပေါ့နော်။ရင်ခုန်တော့ဟဲ့ဖြစ်ကောင်းရဲ့လားမသိဘူးအမလေးငါဘွားဖြစ်ရဲ့လားမသိအားလုံးပေါ့ကိုမမဟုတ်ပေါ့နော်တကားလုံးမှာပါဝင်နေညီကိုမောင်မတွေအားလုံးပေါ့နော်ကောင်းစေချင်တာပေါ့လေဟောအခုလည်းဒီပေါ့နော်ဖုံးတီကျော်ပေါ့နော်အဖုံးတီကျော်အခုအဒံဦးရောပေါ့နော်သူပါလေးနဲ့သူအကုန်လုံးပေါ့နော်သူနေရာနဲ့သူအံဝင်ခွင်ကြပါပဲကလေးတွေလည်းတော်ကြပါတယ်ဟုတ်တ
တုံးတို့ဒိုင်းတို့ဆိုတော့ဗလာရင်းခုံမှာလေအဲ့ဒါရင်းနေခုံတာเนาะအောက်ကကြီးတဲ့လူတွေအော်ကြတဲ့ခါမှာပူလဲပူလန့်တော့ဗောအကုန်လုံးကတော့ဟိုအယုံရောအတန်ရောတခါတည်းထက်လိုက်တဲ့ခါဆိုတော့ပို့ပြီးတော့ကြွတ်တက်သွားတာဗောနော်ပြည်ပြေသွားတာဗောဘာကားလို့ပြောလို့ရောအတွေ့အကြုံတွေကတော့ပြောရရင်တော့အများကြီးပဲအမှုပညာသက်တမ်းနှစ်30မှာဒီ30ကျော်မှာဆိုရင်တော့အဲ့လိုမျိုးပေါ့နော်ကိုယ်တိုင်တွေလည်းအဲ့လိုမျိုးကြုံတွေ့ခဲ့ရတာတွေလည်းရှိရပေါ့နော်အာအဲ့တော့ပြောပြရင်တော့ကုန်နိုင်မှာမဟုတ်ဘူးဒါကြောင့်တော့ပြောပြရစီနေတော့ဗီဒီယိုခစ်တုံးကတော့ရှိခဲ့ဦးတယ်အဲ့ဒီဟိုတင်းကြောက်မဖက်ဝါဟိုဇာကားရိုက်တဲ့အချိန်မှာဇပယ်မိုးနဲ့ရိုက်တဲ့အခါမှာအဲ့တော့ကတော့ဟိုအင်းကြီးတွေမှာတကယ်အစ်လူချင်းလို့ဆိုပြီးတော့တင်းကြောက်တွေမှာသွားရိုက်တဲ့အခါကတော့ကိုရိုက်နေခေါင်းကြီးနဲ့ရိုက်နေရဲ့ဟိုဘက်ကနေခွေးတွေဥလာတာလေဆက်နိုင်တော့ကြီးကြီးပေါ့နော်အဲ့ဒါမျိုးကိုကြုံဘူးဒါပေမဲ့ဖွက်ပြေးရလောက်တဲ့အထိတော့6ခန်းတော့မရှိပါဘူးဘာသာပြောလို့ဖွက်ပြေးရလောက်တဲ့ဒီ6ခန်းတော့အဲအဲ့လိုမျိုးတော့မရှိဘူးဒါပေမဲ့မဆာလေးကိုနှိုက်ကလည်းအရန်ကြီးအဲ့လိုမချောက်တတ်တာပဲပါမယ်တနေအဲ့လိုမျိုးကိုရှေ့မှာအဲ့လိုကားရိုက်တော့လေအဲ့အိမ်ကဘောရာဆောင်ပေါ့နော်အရင်တော့တရာလို့အမည်ရတယ်အခုတော့ဘာဘေးထားလဲမသိမင်းမျိုးမှာအဲ့ဆိုတော့ကိုရီးယားအဲ့ချိန်တော့မင်းမီးဆလုတ်လုတ်ချင်ပေါ့မင်းမီးတက်ဆိုတော့အဲ့မှာအခန်းထဲမှာတန်းစီပြီးတော့အမေရောမိကက်ဆရာရောပါရောနောက်ထပ်မင်းမီးတယောက်လည်းပါသေးတယ်အဲ့သူရောပေါ့မိသားစုနဲ့စုပေါ့ခန်းကြီးအခြေကြီးဆိုတော့အဲ့မဆာလေးတို့အဲ့ဒီရှေ့မှာအဲ့ toilet ရှေ့ပေါ့အဲ့ toilet ကတကားကြီးอ่ะဟိုးရှေ့တော့အလိုမျိုးဘလဘလဘလအေးကနေပြီးတော့ညပဲဆိုရင်ညတိပိုင်းဆိုရင်တိရောက်လာအဲ့လိုမျိုးဝင်သွားတာအဲ့လိုခေါင်းမပါဘူးလမ်းလျှောက်တာညအဲ့အိန္ဒာကနေကိုချင်းကနေကြည်လိုက်ရင်အိန္ဒာထဲမှာဆလိမီကိုပွားခနဲ့ပွားခနဲ့အဲ့ဒါတွေလေပုံမြင်ရတယ်တိလားအဲ့လိုမျိုးအေးဆလိကြိုက်လို့အေးအဲ့လိုမျိုးဆလိတောက်တာလေညပဲဆိုလေအဲ့လိုမျိုးလေတော်လေဝင်လာရင်လည်းအဲ့တကားကြီးကလှုပ်စီလှုပ်စီလှုပ်စီနေမြင်နေရတာเนาะအဲ့လိုမျိုးပေါ့ဒါလည်းမြင်ရတယ်ဆိုတော့လေအချိန်တော့ကိုကကလေးလေကလေးကန်လဲနေနေလို့နေမှာပါတုံတန်ကတော့အဲ့လိုသူတို့ပြလို့မရအောင်လေเนาะတုံတန်မမြအောင်အဲ့ကန်နေတဲ့အချိန်ကျမှမြင်ရတာထက်တယ်ပြီးတော့ကတော့အဲ့ဟာတကူအဲ့တချိန်ပဲမျက်ဝါးထင်ထင်ပေါ့เนาะကိုမြင်ဘူးတာပေါ့အော်ပြောမနေတော့ညနေရောက်တာနဲ့အကုန်လုံးဟိုကိုကလည်းအဲ့ဒီတော့15နှစ်ဆိုတော့အဲ့မင်းမီးဖြစ်တာဟုတ်တယ်3ကားမြောင်လားသိအဲ့ကားကိုသွားရတော့3ကားမြောင်ဆိုတော့အမေကြားတဲ့ကိုအတင်းတိုးဝင်တာပဲသိရမလားအချီတော့တွေဆိုတော့အမေထဲကိုတိုးထည့်ပြီးတော့အဲ့ဒါလေးအဲ့လိုမျိုးလာဆွဲမှာစိုးလို့လေဟုတ်ကဲ့ပါဟုတ်ကဲ့ပေါ့နော်ဒီဇက်ကားလေးထဲမှာမဆာလေးတို့အားလုံးပါဝင်ထားကြပါရယ်နော်ကလေးတွေကလည်းဖုန်းတီတီကျော်တို့အားနဲ့ဦးတို့ကလည်းရုပ်ဆောင်လေးတွေကောင်းကြပါချစ်စရာလည်းကောင်းကြပါရယ်နောက်ပြီးတော့တေးရကားလေးမလို့ပေါ့နော်လာကြည့်ပြအောင်ကြည့်ပေးပါလို့ဖိတ်ခေါ်ကြပါရယ်ရှင်စာရကားဆိုတဲ့ကျွန်တော်ဒီတရကားလေးပေါ့အဲ့မှာသုံးဆောင်တစ်ကလေးဖြစ်တဲ့အာရန်ဦးတို့ဒီဘုံတီကျော်တို့ကျွန်တော်တို့ဒီကဝိုင်းဝန်းပြီးတော့ဒီကအဖြစ်ပြီးတော့ဒီတရကားလေးအကောင်းဆုံးဖြစ်အောင်သုံးဆောင်ကြရအောင်ကားလေးရတဲ့ကောင်းပါလေအဲ့အတွက်ကြောင့်ဒါရောက်ကြည့်ရှုကြပါလို့ကျွန်တော်ဖိတ်ခေါ်ပါတယ်လာလို့ရှိရင်တယောက်တည်းမလာပါနဲ့အရန်ကြောက်ဆဲတော့တွေ့ဇုံတွဲနဲ့လာကြပါဖိတ်ခေါ်ပါရစေ